notebook LM က infographic တွေလုပ်တဲ့နေရာမှာတော်တော်လေးကိုအထင်ကြီးစရာကောင်းပါတယ်။ဒါပေမဲ့သူ့ရဲ့ဒီ full အကိုင်းထွက်လာတဲ့ပုံစံကကိုတကယ်ပြောချင်တဲ့အကြောင်းအရာကိုအပြည့်အဝဖော်ပြနိုင်ရဲ့လားဆိုတာကတော့မေးခွန်းထုတ်စရာပဲ။အမှန်တော့လေသုံးတဲ့သူအများစုကသူတို့ရဲ့ရလက်တွေကိုလုံးဝပြောင်းလဲပြစ်နိုင်တဲ့စွမ်းတဲ့ feature တစ်ခုကိုတတိမထားမိပဲကြော်သွားတတ်ကြတယ်။အဲ့ဒီတော့ဒီနေ့မှာအဲ့ဒီရိုးရှင်းတဲ့ပြောင်းလဲမှုလေးတစ်ခုတည်းနဲ့ကိုယ့်ရဲ့ infographic တွေကိုဆဲဆပိုကောင်းအောင်ဘယ်လိုလုပ်မလဲဆိုတာကိုကြည့်သွားကြမယ်။ဒီစကားကအခြေအနေကိုတိတိကျကျပဲဖော်ပြနေတာပါ။ကျွန်တော်တို့တွေဟာအစွမ်းထက်ထူးတွေကိုသုံးနေပေမဲ့အများစုကသူ့ရဲ့စွမ်းဆောင်ရည်အပြည့်အဝကိုမသိပဲဖြစ်နေတတ်ကြတယ်။ကဲ notebook LM မှာဖုံးကွယ်နေတဲ့အဲ့ဒီစွမ်းအားကိုအခုပဲအတူတူထုတ်သုံးကြည့်လိုက်ရအောင်ဟုတ်ပြီပထမဆုံးညီနဲ့လူများစုလိုက်လုပ်လက်ရှိတဲ့တစ်ချက်နှစ်ယုံနဲ့ infographic ထွက်လာတဲ့လုပ်ငန်းစဉ်ကိုတစ်ချက်လုံးကြည့်လိုက်ရအောင်ပါလို့ရတာကတော့တကယ်ကိုလွယ်လွယ်လေးပဲ source တွေထဲမှာ AI နဲ့ခဏလောက်စကားပြောလိုက်မယ်ပြီးတော့နဲ့ infographic ဆိုတဲ့ခလုတ်ကိုနှိပ်လိုက်ရုံပဲဒါဆိုရင်တတ်ရနဲ့ professional ဆန်တဲ့ infographic တစ်ခုကချက်ချင်းထပ်လာရုံကောင်းတယ်ဒါပေမဲ့ဒါကအကောင်းဆုံးလားတကယ်ရိုးသူလုပ်ပေးရမယ့်အလုပ်ကိုလုပ်ပေးနိုင်ရဲ့လားအဲ့ဒါကအရေးကြီးတာဟုတ်ပါတယ်ရလာတဲ့ရလက်ကအမြင်မှာတော့ဆွဲဆောင်မှုရှိရဲ့ဒါပေမဲ့ဒီနေရာမှာကျွန်တော်တို့မေးရမယ့်အရေးကြီးဆုံးမိခွန်းကတော့ဒီ infographic ဟာသူ့ရဲ့ရည်ရွယ်ချက်ကိုဖြစ်နိုင်သမျှအထီးအောက်ဆုံးအထောက်အကူပြုရလားဆိုတာပါပဲစိတ်ကြိုက်ပြင်ဆင်နိုင်တဲ့ option တွေရှိပေမဲ့အသုံးပြုသူအများစုက layout ဒါမှမဟုတ်အယောင်လိုအပေါ်ယံပြောင်းလဲမှုတွေမှာပဲရက်သွားတတ်ကြတယ်တကယ်တော့အရေးကြီးဆုံးနဲ့ဩစာအရှိဆုံးစိတ်ပိုင်းဖြစ်တဲ့ prompt ကိုသတိမမူမိပဲကြော်သွားကြတာများတယ်ဒီမှာခြားနာချက်ကိုရှင်းရှင်းလင်းလင်းမြင်နိုင်ပါတယ်ဘယ်ဘက်မှာကတော့ layout နဲ့အယောင်တွေလို့အခြေခံပြင်ဆင်မှုတွေလေးပေါ့ဒါတွေကတင်းငယ်တဲ့ချိန်ညင်းမှုတွေပါဒါပေမဲ့ညာဘက်ကဒီရိုးရှင်းတဲ့ description box လေးအဲ့ဒါကမှတကယ်တော့ချက်ပဲသူကလုံးဝကွဲပြားခြားနာတဲ့ရုပ်ပုံစတိုင်တွေနဲ့ဇလန်းပြောပြနိုင်စွာရာပေါင်းများစွာကိုဖွင့်ပေးနိုင်ပါတယ်ဒါကပဲကျွန်တော်တို့ကိုအဓိကအချက်စီခေါ်ဆောင်သွားလာပါ infographic တစ်ခုရဲ့ရုပ်ပုံစတိုင်ကိုသူ့ရဲ့ပညာပေးလို့တဲ့ရည်ရွယ်ချက်နဲ့ကိုက်ညီအောင်တမန်တကာရွေးချယ်တက်လဲဆိုတာပါပဲဒါကိုပရိသတ်အတွက်စိတ်ပိုင်းဆိုင်ရာတကားပေါက်တစ်ခုဖန်တီးပေးတယ်လို့တွေးကြည့်လို့ရပါတယ်အချက်လက်တွေကိုပို့ပြီးလွယ်လွယ်ကူကူဝင်အောင်နားလည်နိုင်အောင်လုပ်ပေးတာမျိုးပေါ့ဆိုတော့ best time ကိုမှမရွေးချယ်ခင်ပထမဆုံးမေးရမယ့်မိကုံးကတော့ဒီ infographic ဟာပရိသတ်ကိုဘယ်လိုတိကျတဲ့လှုပ်ဆောင်ချက်မျိုးလှုပ်ဆောင်နိုင်အောင်ကူညီပေးဖို့လိုအပ်တယ်လဲဆိုတာပါပဲဒီစရာလေးကတကယ်လက်တွေ့ကြတဲ့လမ်းညွှန်တစ်ခုပဲကိုယ့်ရဲ့ရည်ရွယ်ချက်ကကိုရွေးချယ်မဲ့ style ကိုဘယ်လိုတက်ရောက်မှုရှိလဲဆိုတာကိုကြည့်လိုက်ပါဥပမာ idea အသစ်တစ်ခုကိုနားလည်အောင်ရှင်းပြချင်တာဆိုရင် editorial ပုံစံတို့ mind map တို့ကအတွေးလေးကိုစူးစီးပေးနိုင်တယ်ဒါပေမဲ့တစ်ခုပြီးတစ်ခုအစင်းစင်းစိုက်လုပ်စေချင်တယ်ဆိုရင်တော့ flow chart ကအများကြီးပို့ထိရောက်မှာပေါ့ဆိုလိုချင်တာက style ဆိုတာကလှဖို့တစ်ခုတည်းမဟုတ်ပဲကိုလှုပ်စေခြင်းနဲ့လှုပ်ဆောင်ချက်ကိုအထောက်အကူပြုရမယ်ဆိုတဲ့သဘောပါပဲဒါဆိုလက်တွေ့မှာဘယ်လိုပုံစံမျိုးရှိမလဲကဲအတူတူပဲဖြစ်တဲ့အရင်းမြစ်အကြောင်းအရာကိုယူပြီး prompt style လေးပြောင်းလဲရုံနဲ့ဇလန်းကဘလောက်တောင်တေးသေးတာပြောင်းလဲသွားလဲစလားကြည့်လိုက်ရအောင်ပထမဆုံးကတော့ editorial style ပါဒီမတက်မီနဲ့နောက်ပိုင်းရုပ်ပုံမှများတဲ့အတိုင်းဒါကအသွင်ကူးပြောင်းမှုဒါမှမဟုတ်မတူညီတဲ့ခြေနေတစ်ခုကိုနိုင်ရှင်ပြဖို့အတွက်အကောင်းဆုံးပဲရှုပ်ထွေးတဲ့ပြောင်းလဲမှုတွေကိုတစ်ချက်ကြည့်လိုက်ရုံနဲ့လွယ်လွယ်ကူကူနားလည်သွားစေပါတယ်နောက်တစ်ခုက Minecraft style သူ့ရဲ့4000တုံးနေနဲ့တိဆောက်ထားတဲ့ရုပ်ပုံကတိဆောက်ခြင်းဆိုတဲ့စိတ်ပိုင်းဆိုင်ရာဆက်စပ်မှုကိုချက်ချင်းဖန်တီးပေးတယ်။ဒါကြောင့်လုပ်ငန်းစဉ်တစ်ခုဒါမှမဟုတ်မတူညီတဲ့အစိတ်ပိုင်းတွေဘလို့အံဝင်ခွင့်ချဖြစ်ထားလဲဆိုတာကိုရှင်းပြတဲ့အခါမှာအလွန်ထိရောက်မှုရှိပါတယ်။ scrapbook style ကတော့ပိုပြီးလွတ်လပ်ပြီးပုံစံမကျတဲ့ခံစားမှုကိုပေးတယ်။ဒါကတိကျတဲ့အစင်းစင်လမ်းညွှန်အတွက်မဟုတ်ဘူး။စိတ်ကူးတဲ့တွေဖော်ထုတ်ဖို့၊ကွဲပြားနေတဲ့ idea တွေကိုစူးစီးချိတ်ဆက်ဖို့ရည်ရွယ်တဲ့ brainstorming အချိန်တွေအတွက်အဖော်ဆုံးပဲ။ဒီစကားကအရေးကြီးတဲ့ဆုံးဖြတ်ချက်ချရမယ်အချက်ကိုမိမောင်းထိုးပြနေတာပါကိုမေးရမှာကရည်မှန်းချက်ကတိကျတဲ့လုပ်ငန်းစဉ်တစ်ခုလားဒါမှမဟုတ်ဖန်တီးမှုဆိုင်ရာစူးစမ်းရှာဖွေမှုလားအဲ့ဒီဖြေကစတိုင်ရွေးချယ်မှုကိုလမ်းညွှန်ပေးပါလိမ့်မယ် Cyberpunk လို style ကအကြောင်းအရာရဲ့စိတ်ခံစားမှုဆိုင်ရာလေတန့်ကိုလုံးဝပြောင်းလဲပေးနိုင်ပါတယ်သူ့ရဲ့တောက်ပပြီးအားမှန်ပါတဲ့အယောင်တွေဒီဇိုင်းတွေကြောင့်နိပညာစမ်းသစ်တည်ထွင်မှုဒါမှမဟုတ်အနာဂတ်ခေတ်ရည်စည်းကြောင်းတွေအကြောင်းခေါင်းစဉ်တွေအတွက်အထူးတင်တော်ပြီးအချက်လက်တွေကိုခေတ်ရှိပြည်စံတဲ့ခံစားမှုမျိုးပေးစွမ်းပါတယ်ဒီဥပမာအနေငယ်က Fit9 ချီရဲ့အစအနာလေးမရှိပါသေးတယ်စူးစမ်းလေးလာနိုင်တဲ့ style တွေကစာသားအကြိုက်ရာနဲ့ချီပြီးရှိနေလာကြောင်းဖန်တီးနိုင်စွမ်းကအဆုံးမရှိသလောက်ပါပဲတခုတည်းသောကန်တဲ့ချက်ကတော့စိတ်ကူးစိတ်တမ်းပါပဲကဲနီးကုန်းချုပ်အနေနဲ့ဒီအကြောင်းအရာအားလုံးကို
ပရိသတ်အတွက်အရေးအကြီးဆုံးမှတ်ထားရမယ့်အချက်တစ်ခုတည်းအဖြစ်အချင်းချုပ်ကြည့်လိုက်အောင် ဒါကြောင့်အထီးကသင်ခန်းစာကတော့ဒါပါပြီ default setting တွေကိုကြော်လွန်လိုက်ပါကိုယ့်ရဲ့ထီဆိုင်ရွေးချက်မှုတွေမှာရည်ရည်ချက်ရှိရှိနဲ့စဉ်းစားဆင်ခြင်ပါရုပ်ပုံတွေကိုမစဉ်းစားခင်မှာတော့ဒီအရေးကြီးတဲ့မိခွန်းတွေကိုကိုအမြဲတမ်းမေးပါ ဒီစွမ်းထက်တဲ့မိခွန်းတစ်ခုနဲ့အဆုံးသတ်လိုက်ရအောင်ဒီတွေးခါပုံအတစ်ကိုကိုပိုင် project တွေမှာလက်တွေ့အသုံးချကြည့်ဖို့တိုက်တွန်းချင်ပါတယ်နောက်တစ်ခါ infographic တစ်ခုဖန်တီးတဲ့အခါခဏရပ်ပြီးနည်းနည်းစဉ်းစားကြည့်ပါသူအတကယ်တမ်းဘယ်လိုဇာတ်လမ်းမျိုးကိုပြောပြဖို့လိုအပ်နေတယ်လဲ